ခန့်ဆိုရှိမှာကျွန်တော်ချိုကလက်သွားကြွတာဘောနော်ဒါလေးကိုပီတီလေးတွေရတာဗောနော်ကျွန်တော်အဲ့ဒါလေးကိုဘုသူတန်နဲ့လိုက်ချကြမှာဗောနော်ကျွန်တော်အပြည့်လေးတွေနည်းနည်းကူးဆက်တာဗောကဲဟုတ်ပြီငလေးဖမောင်ငါနေပြီးရင်ဆရာထုခန့်ဆိုရှိမှာချိုကလက်လေးသွားကြွတာဗောနော်ဒါလေးကိုလိုက်ချကြမှာနော်ကဲဟုတ်ပြီတင်ငယ်ချမ်းမြအောင်လုံးမင်္ဂလာပါဟောသားလေးကကျွန်တော်လာကြွတယ်ခင်ဗျာတခါမှမကြုံဘူးကဲ Happy Valentine Day ကိုပြောကြီးကိုအာဝပြန်ပေးလိုက်ပါကဲလာသားသားလာရင်ဒီလားကဲဟုတ်အာညောနော်ဘာပြန်မဟုတ်တော့ဘာပြန်မဟုတ်တော့မင်းကဘာပြန်ဆရာမဟုတ်တော့ဘူးလားဘာပြန်ဆရာလားဘာမဟုတ်ပါအမေပြောတာလားဘာပြန်ဆရာမဟုတ်တော့အမေပြောတာကရိုက်ပြီးတော့ငါ့ကိုမြန်ပေါက်ခဲ့ပြောမယ်ဒရိုင်ဘာတောင်းတဲ့မေမေလေးကဲဟုတ်ပြီဂျုံညာလေးဂျုံလိုက်မှာဘာဘာလာပြီလားဟောကပြောကြည့်ပါဦးအဲ့လိုမျိုးမနေအောင်ပေးမလဲဒါဘွားမှာတစ်ခါမှဘလူးမှာမပေးဘူးနော်ကောင်မလေးတွေလည်းမပေးဘူးဘလူးမှာဒါပထမဘွားမှာပထမအဦးဆုံးချောကလက်ဒါမူသွားသူကချိန်ကိုချိန်ရဲတယ်မူသားတော့တော့ဘာမှမဟုတ်ဘူးပထမအဦးဆုံးပေးပါလားဆရာဖိဖိဆိုရှိကိုလာပေးတာချိန်ဆိုချိန်ရဲတယ်ဒါအမှန်ကန်ပဲနော်ချောကလက်ဘာပြောင်းအောင်ပေးလဲအဲ့လေဘွားဘွားကတော့တမန်ကြီးတာတကယ်ဘူးလားမင်းအားဆုံးမင်းငါ့ကိုချိန်ခိုင်းနေတာဘွာချိန်ခိုင်းမင်းကောင်မချိန်သေးရမင်းကောင်ဒီချောကလက်တွေကျွေးချင်တယ်တော့သူကသမင်းရှုပ်ရှုပ်လေးရှိတယ်နော်သမင်းရှိလို့သမင်းရှိလို့အဖေစီကတ်တာဗောအဲဒါစတာပါနော်တကယ်တော့သူမတော့ဆရာထုတ်ကဲ့ကျွန်မတော့သမင်းရှုပ်ရှုပ်လေးတယောက်ရှိတာဗောအာအောက်ခတ်ပဲနဲ့ဆိုကတိပါလည်းမသိဘူးမှတညာပါမနေလို့ကျွန်မအောင်ခတ်ပဲ sorry ပါတုံမှာမလဲကျွန်မအောင်နဲ့ကတိပါဘယ်နေရာချစ်တာတော့ရှင်ရဲ့အမကြီးဘယ်မှာလဲဆိုကတိပဲနော်သမင်းရှုပ်ရှုပ်လေးတယောက်ရှိတယ်နော်ဒီသက်ဒီဝဲဒီဘလူးမောပေးဘူးပေးဘူးလားဗျာဒီနေ့ကပါနေတယ်ချစ်တင်ရတယ်ဒါတော့ကို့အဖေလိုချစ်တဲ့သူမှန်တာပေါ့မေလိုချစ်တဲ့သူကိုအရင်ချစ်ပါတယ်ကို့ဘဝမှာအရင်ချစ်တဲ့သူကိုအေးအဲ့ဒါမှန်တယ်ကွာချစ်တင်ရတယ်ဆိုတော့လူပါလာရနေလည်းမသက်ဆိုင်ပါဘူးကွာဒါပေမဲ့လည်းဘာပဲပြောပြောဒီလိုပါပဲအလုံးအစင်ပြောင်းနေကြတယ်ညာတို့ကမှာအခုဒါမင်းရဲ့ချစ်တင်ရတယ်ဆိုတဲ့စကားလေးကိုကြားရတာဘာဘဝမှာဒါပထမဦးဆုံးကြားရတယ်သူလေးပထမဦးဆုံးပဲသူလေးပြောမအောင်လေပထမဦးဆုံးစကားလေးဟာဒါလူခေါ်မလဲဆိုတော့ချစ်သူများနေဆိုတာအဖေလိုချစ်ရတာမှန်တယ်။ဒီကူလိုချစ်ရတာမှန်တယ်။ဆရာသမားလိုချစ်ရတာမှန်တယ်။ချစ်သူတယောက်လိုချစ်ရတာမှန်တယ်။928 1500အချစ်တင်နဲ့ချစ်သူများနေလို့သတ်မှတ်ပေးတယ်။တားလေးဖြူမြောက်အောင်ရေမင်းငါအရန်ပီတီဖြစ်တယ်။မင်းကမှတစ်ခါမှအဲ့လိုမျိုးချောကလက်ဘာလို့မင်းငါ့ကိုပေးရအောင်ချောကလက်ချစ်။အေးချစ်လို့ပါ။သူ့မှာသမီးလှရှော့ရှော့လိုက်ရှိတော့အဖေကတ်ထားရတာပေါ့เออน่าละมุนี่ล้วยกองนี่เล่นสะเพนี่แลเฉลาเลยหมองเซอญะลงเลยแลเมจีตอกล่ะไม่หมองเซอเมไอ้นี้ปုံมีเมบายหลบพี่บายขึ้นนี่แลไม่ดีหมองเซอเนาะตะคู่เราล้วยนี่พี่เนาะย่อโหมองจุ๊บแม่เอาแช่นี่หมองนี่หมองไม่ลงเนี่ยเมจุ๊บนกัดดิแลผ่าละเดอ่าหมองเซอโอเคเมญะนาดิแลเมตั้นๆเปียๆนี่ขึ้นละเดผู่ละเดไม่บาดิลงนี่โหเมบาดิลงนี่โหเปี่ยวนี่ละแลจาบีပေါ်မဲ့ပေါ်လာလို့လည်းချစ်သူများနေမှာပေါ်လာပြီးတော့ငါ့အောင်မင်းကချောကလက်လာကြည့်တော့ငါချစ်သူချစ်သူဘယ်ရဘယ်ဘာကိုရဝါဒီရောက်လို့လည်းရှိတယ်ဆရာသမားတယောက်လည်းရှိတယ်အင်းရဲအဲ့တော့မင်းကငါ့အောင်အဲ့လိုချင်းလုံးအကြီးလို့ချောကလက်နဲ့ပြီးတော့ငါမင်းကိုဗာပြန်ပေးရမှာဗာပြန်ပေးရအောင်ပြောကြည့်မင်းပြောကြည့်အဲဗာပြန်ပေးရမှာသမီးပေးပါသမီးချောချောလေးတောင်ရည်ရသမီးပဲပြောကြည့်ဟာဒီကပေးရတာလေအဲ့ရဟဲ့မင်းဟိုကဟိုကတောင်းတုံးလုံးပေးရှင်တာပေးတယ်ဟိုကလေဒီဒီဟိုက3လပိုင်း24ရက်နေ session နဲ့ပဲချစ်ချချစ်ချ1500နဲ့ပဲချစ်ချချစ်ချအေးချမ်းချမ်းတာတာရရှိကြပါစေအမျိုးတွေချမ်းချမ်းမမရှိကြပါစေချမ်းချမ်းတာတာရှိကြပါစေအားကြပဲထားဟောငါထားခိုင်းတာလားအေးလေမင်းကတပြေးပြေးနဲ့မင်းကလေးနဲ့တူလာလို့စမင်းရှိထားလို့ပြောတာလေအဲ့ငါတော့ငါသားလေးနဲ့ငါသားလေးလို့သဘောထားရတယ်နော်ငါသားလို့မြို့ငါသဘောထားမြို့ငါသားလို့ချစ်တယ်ဟုတ်ပါလားကဲချစ်သူများနေတယ်ဗျာကျွန်တော်သားလေးကကျွန်တော်လာကြွေးတယ်ကဲကျဲတခါမှမကြုံဘူးကဲ Happy Valentine Day မဟုတ်ဘူးငါတော့မဟုတ်ဘူးဒါကဟိုလိုဟိုလိုမျိုးမဟုတ်ဘူးဟိုအဲဟိုလိုမျိုးမဟုတ်ဘူးအဲဟိုလိုမျိုးဟိုကဆရာသမားလိုအဖေလိုအမေလိုအကုန်လုံးချစ်ပြီးလာပေးတာပါအမှတ်တရလေးဖြစ်အောင်လို့ဗောနော်ဟုတ်ဟောမြေကဒါနဲ့သက်ရှိမြေကဘုံဘူးဆိုမြေဝန်ခံနေတယ်နော်မြေပြဿနာပြဿနာကြည့်အောင်မလုံးနဲ့ပြဿနာကြည့်အောင်မလုံးနဲ့ဟုတ်အရင်ပြဿနာကြည့်အောင်လုံးတဲ့ကောင်လေးနော်ငါငင်ငင်လေးနေနေတဲ့ကောင်မလို့ကျွေးရမှာဗောတားရဲ့ကျွေးရမှာဗောကျွေးရမှာဗောဟွချစ်သူများနေမှာကြည့်စမ်းမို့မဟုတ်တော့ယောက်ျားတွေလိုက်ကျွေးနေတာတော့ယောက်ျားတွေလည်းကျွေးနေမိခလေးတွေဆော်မလေးတွေဆော်လေးတွေကျွေးနေနော်ကျွေးနေအောင်ဟိုမစနောစနဲ့နော်မယောက်ျားတွေလိုက်ကျွေးတီးသားယူလိုက်ကျွေးနေတာဟုတ်တော့ဘူးကမင်းအားရကိုပြောကြီးကို
ပြန်ပေးလိုက်ပါကလာသားသားလာရင်ဒီလားဒီလားဟုတ်ဟမ်ညာဘာပြန်တော့ဘာပြန်မို့တော့ဘာပြန်မို့တော့မင်းကဘာဖြစ်လဲဒီမှာအဝတ်ပြန်လဲငါဘာဖို့ပါအမေပြောတာလိုက်ပါဘာပြန်မို့တော့အမေပြောတာကရိုက်ပြီးတော့ငါ့ကိုမြပောက်ခဲ့ပြောမယ်ဘာပြန်မို့တော့မင်းအမေဝေးတယ်ငါနည်းနည်းနှိမ့်ဆက်သေးတယ်ငါခဏသေးမှကြုံးတော့ရိုက်တော့ငါအေးငါနည်းတယ်အခုမင်းကပို့ပြီးတော့မင်းယောက်ျားတွေလိုက်ကျွေးတယ်ဆိုတော့ဟုတ်သေးဘူးကွာမင်းပြီးတော့မင်းတို့ယောက်ျားတွေလိုက်ကျွေးရင်လားဟုတ်မင်းမဟုတ်သေးပါဘူးကွာမင်းအာဒီမှာသူ့ရဲ့ဆရာထုခန့်ဆိုရတပည့်လေးတွေပေါ့နော်ဝိုင်းဝိုင်းကူလောက်ပြီးနောက်ဆုံးရှိရင်ဒါကတော့သားလေးဖြုံးမြောက်မိကနဲ့အလှဖန်နေရှင်ပါကြကျန်လာငါတို့ဟိုမှာလှူတဲ့လူတန်းလေးတို့ခုသွားအောင်အာကျေးဇူးတင်ပါတယ်ကဲဟုတ်ပြီနောက်တစ်ခုပါပါကဲတကယ်ရှင်းပြအောင်လုပ်မင်္ဂလာပါဗောနောအဲဒါကတော့တကယ်မှွေတာဗောနောမာသူတို့ချစ်သူနေရောက်သူရဲ့ကန်နွေးပင်းနာမလာပင်းနာမလာကွာအဲ့မှာထိုင်နေတာဟာတာငါမှွေထုတ်လာငါမှွေထုတ်ဟာဘာလဲဟမ်ပါရင်လေဟမ်ဒီမှာလေးတာပါရင်လေဟမ်ဒါပါဟာကောင်မလေးလေဒီမှာကျတော့မင်းရကျတော့အရင်ရှိတယ်ဆိုပြီးဒုထတာမမီးဆပ်ပရိုက်ကြီးတပေးသွားတာလေအေးဒီနေ့ကျတော့ဘယ်လိုဖြစ်တာလဲဟာရင်လေဟမ်မသိဘူးလေအာဘာလဲနေပါရစကြတာလေခင်ဗျားတို့မင်းနားလားဟောဟူးမာကျောင်းရှင်းပြပြစီဟာမကနလေးမအာအပိုင်ကန်သိုးနေရတယ်မသိဘူးပါကျောက်ပြေးတဲ့ဗန်ကမျိုးပြန်လာပေးလိုက်သေးတယ်နော်ကဲတွေ့ပြီတွေ့ပြီနောက်တော့တွေ့ပြီနောက်တော့တွေ့မာကျောင်းသွားတော့လေအဲဘာကြီးရောအခုမှယူချအောင်ဆောင်မလဲနဲ့ဟောဒီမလေးဒီမလေးလည်းမကြည့်ထားတော့ဒီမလေးကိုလည်းလိမ့်လိမ့်လဲသားပြီးတော့မမလည်းလို့သွားလိုက်မယ်ဟောတကယ်ရဲ့တကယ်ရဲ့ဆိုတော့ဒါတကယ်ဒီမလေးတော့မှာဘာလို့မမလဲဒီမပန်းကြီးစပိုက်ကြီးပြေးတော့တာဟောအဲ့ဒါပါလေအဲ့ဒါပါလေအဲ့ဒါကယူနေရတယ်နဲ့ရှောက်ပြောတာတကယ်ကြီးတကယ်ကြီးဟောနောက်တော့တွေ့နောက်တော့တွေ့ဒီမလေးကတော့နောက်တော့မဟုတ်ဘူးလားဟိုးဦးနေသမီးနော်ဒီမှာဒီကောင်လေးကြောက်အောင်ရောက်ပြီးဖြစ်နေတာဟောပြောတယ်အခုမှယူကလေးနေနေတယ်ဟာဟာဘောကြောင့်မသိဘူးလားဟောကြောင့်ကြည့်ရမှာတော့ခါโยเซ่ดาวเมย์อ่ะโยเซ่รู้มาบ่าวจ้ะน้ําเลยเกยนอดอไลน์ไลน์มาเนี่ยเนี่ยตะนี้จะย่าละมาเนาะโอ้โหนี่คือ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 นี่เลตาเต้เนี่ยโอเคผมไปบ่นน่ะไม่ดีเด้มาแล้วนี่บ่าวนี่บ่าวแล้วไปชอบไล่ล่ะแกไปบ่นน่ะเลยนี่ชิชิเลยเออชิชิเลยโหตูไปบ่นน่ะเลยมองอะคุมาไม่ติดจังหรอฮะสอนนี่เนี่ยเออไปบ่นน่ะเลยยะยะเนเปิ้ลน่ะช็อกกะละงาเป็ดละไปอ่ะย่อเออช็อกกะละเลยมามาเยเยซะละเลยเนี่ยมาเนี่ยมาเยเสยเยเสร็จตาไปแล้วนี่ขึ้นเลยโหอ่าเสมองารุณะยอกเยชิชิโอดีขွဲล่ะดีเต็มเลยเสมาเสมาเสมาดีจะงมวยโทษอ่ะเนาะจะงมวยโทษอ่ะมาเนาะได้เจซุตัน